आलू में मिंगा वा बम्बे माफे सोबे ने यूट्यूब चैनल का ने बियो रिटर्न ने जले जो जो लाई बारे यूएफसी ने में जो फाइटर जी डी ऑप्शन दे कोना में ग्रीक हाँ सोए मैचेस्टर यूनाइटेड अत्यंत अमेरिकन ब्रिटिश ऑप्शन दे सो आलू में दी जावे दा पहले में लुट मारे สเตฟไฟน์เนี่ยเปลี่ยนไปกว่าเล่นเล่นกว่าเพียงทุกตัดตัดลูกเปลี่ยนมาจากบอมมาสกันลงในเนบ้านเล่นมาทุ่งลูกทุ่งนักเคเรแมกรีก็ส่วนตัวใหญ่ที่กับเปลี่ยนมาฮันจีคาเบติอ่ะแมนเชสเตอร์ยูไนเต็ดเต็งเอ้ป่วยสิ่งก็ไล่จิ้งชูเบียนน้องมารอแมนเชสเตอร์ยูไนเต็ดเต็งเอ้บริทัวฟาชั่นวัสดุเทโกวัสดุมีตัวก็ตานีแมนเชสเตอร์ยูไนเต็ดเต็งเอ้บริทัสเซซี่พิเศษจ้าสุดเชมียาวกันนี่จ้าวเกเรยูไนเต็ดเต็งเอ้ที่มีการ
ကိုလိုရလာတဲ့စိုးဝါနေရအတွက်အသင်းရဲ့ပြည်သက်တွေဟာနီးပြဆိုရှယ်ရာယုန်နေရာကလည်းလောက်ခတ်နေပြီဖြစ်ပါတယ်။အခုလိုရလာတဲ့စိုးဝါနေရအတွက်အသင်းရဲ့ပြည်သက်တွေဟာနီးပြဆိုရှယ်ရာယုန်နေရာကလည်းလောက်ခတ်နေပြီဖြစ်ပါတယ်။မန်ချက်စတာယူနိုက်တက်အသင်းရဲ့ဘုတ်ဖွဲ့ကလည်းနီးပြဆိုရှယ်ရဲ့အနာဂတ်အတွက်တွေးဆောင်ဆွေးနွေးရတဲ့ရှင်းနေကြတယ်လို့နီးပြအသေးအတွက်ချက်စီနီးပြဟောင်
ဒီပွဲစဉ်တွေကနေသူ့အတွက်အသက်ကယ်ဆေးတချို့ရယူနိုင်ခွင့်လည်းရှိနေသေးရဖြစ်ပါတယ်။ Manchester United ဟာ လာမယ့် weekend မှာ Premier League ပွဲစဉ်အဖြစ် Tottenham Hotspur ရဲ့အင်္ဂွင်းစီမှာတော့ရှင်ပြန်ရမှာပါ။အိမ်နောက်မှာတော့ Champions League ပွဲစဉ်ဖြစ် Ronaldo ရဲ့ခေါင်းတိုက်အတွင်းကိုလည်းအင်္ဂွင်းမှာနောက်ကနေလိုက်ပြီးအနိုင်ယူခဲ့ရတဲ့ Atlanta အသင်းကိုအီတလီမှာထပ်မံတော့ရှင်ပြန်ရအောင်မှာဖြစ်ပါတယ်။ အဲ့ဒါပြီးရင်တော့မန်ချက်စတာဒါဘီဖြစ်မန်ချက်စတာစီးတီးအသင်းကိုအင်္ဂွေအိုထရာဖို့မှာစတိုက်အခန့်သွားရမှာဖြစ်တဲ့အတွက်ရိုင်းနှီးနေတဲ့အသင်းရဲ့အနေထားနဲ့နီးပြဆိုးရှားရဲ့နောက်ဆုံးဆောင်မွေးဝေးတွေဟာထင်တာထက်ပိုပြီးတော့ခက်နေမဲ့အနေထားတွေဖြစ်နေပါတယ်။ အခုလိုမျိုးအသင်းရဲ့လက်ရှိအခြေအနေတွေပေါ်အားမလို့အားမရဖြစ်ပြီးနီးပြရဲ့အနေထားတွေပေါ်မှာအတန်တွေထွက်လာတဲ့သူတွေကြားတဲ့ဖိုက်တာကြီးကော်နာမက်ဂရီဂိုလည်းပါဝင်လာခဲ့တာဖြစ်ပါတယ်။သူ့အနေနဲ့နီးပြဆိုးရှားကိုချက်လက်ချင်းလေးလေးလေးစားပေမဲ့နီးပြရဲ့အရာတို့ကိုတော့ပြန်လည်ပြင်ဆင်မှုလိုအပ်တယ်လို့ဆိုထားပါတယ်။ရော်နယ်ဒိုတရားကွင်းထဲကစားနေတော့မှရွေးရီလိုဖြစ်နေတဲ့ဆိုးရှားကနီးပြ
Oli ha Tara United ဖြစ်တဲ့အတွက်ထုတ်ပေးစရာမလိုဘဲနဲ့ဂျာရိုနီယာကိုပဲပြောင်းလဲစေချင်တယ်လို့ဆိုပါတယ်။မဂရီဂေါ်ရဲ့အမြင်မှာတော့နီးပြဆိုရှာဟာအသင်းကကစားသမားတွေအပေါ်မှာကြီးမားတဲ့ပဲ့ကံမှုမျိုးမလုပ်နိုင်တဲ့အတွက်နီးပြယာရုကနေမဟုတ်ပဲတခြားယာရုတခုကနေအသင်းမှာဆက်လက်ရှိနေဖို့လိုလားတဲ့ပုံရပါတယ်။2019ခုနှစ်မှာနီးပြဆိုရှာကိုယာယီခန့်အထားကနေအမြဲတမ်းနီးပြယာရုခန့်လိုက်ချိန်မှာ special man လို့ခေါ်ဝပြီးသူ့ရဲ့ပျော်ရွှင်မှုတွေကိုဖော်ပြခဲ့တဲ့မဂရီဂေါ်တယောက်အခုလက်ရှိမှာတော့တခြားပြည်သက်တွေနီးတူ Manchester United ရဲ့နီးပြထိုင်ကုန်ပေါ်ကနေဆိုရှာကိုနေရာရွှေ့ထိုင်ခိုင်းချင်နေပြီဆိုတဲ့အကြောင်းကိုလည်းတိဆက်ပေးလိုက်ရပါတယ်။ဟုတ်ကဲ့ပါအခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အခါစားသတင်းတွေကိုအမြဲတမ်းနားဆင်နိုင်ဖို့ကျွန်မတို့ရဲ့ဗောမြင်မာ Facebook နဲ့ YouTube Channel ကနေတက်ဆက်ပေးမှာဖြစ်ပါတယ်။ဒါကြောင့်အားလုံးကအဆောက်အအုံရှုစားအားပေးကြပါအောင်နော်။